ဒီလူဆယောက်လောက်တည်းမှာမင်းကထိုင်ပြီးဘုရားရှိခိုးရမယ်ဆိုဘုရားရှိခိုးကနေပြည်ပြန်တော့ဘုရားရှိခိုးပဲဟုတ်ဘာလို့လဲဆိုတော့ကို့အလုပ်လေးနော်ကျွန်တော်အော်ဒါငါအလုပ်ကက်ဆိုနေကျွန်တော်မျက်နာရောအမူအရာရောစိတ်ရောလုံးဝဒေါင်းပါကြီး impression ရောဒေါင်းပါကြီးဘာလို့ငါဒီနေရာလဲငါတိုင်လို့အများကြီးပြောပြီးလှုပ်ချင်တာလေစိတ်မှာတော့ဝမ်းနေတာမျိုးတွေအဲရှက်တာမျိုးရှက်တယ်ဆိုတော့ကိုပြင်ပောက်ရှက်တာမဟုတ်နော်ကိုကိုကိုရှက်တာပေါ့ကိုလိုချင်တာဘာလဲဆိုတော့ကိုသိရလေကျွန်တော်ဖြစ်ချင်တာကမင်းသားအဲတယုတ်ဆောင်တယုတ်ဆောင်ကောင်းကြီးအောင်တယုတ်ဆောင်မင်းသားဥခေါင်းဆောင်မင်းသားနေရာဖြစ်ချင်တာကိုဖြစ်ချင်တာငယ်တဲ့ငယ်ငယ်တဲ့အခုချိန်ဒီအိမ်မက်ပေါ့နော်အခုချိန်ဒီမဖြစ်သေးရရောမဖြစ်သေးရရောပြီးရင်ကိုမှန်းထားတဲ့ဟာနဲ့ကိုကိုပေးထားတဲ့ဟာနဲ့ထပ်တူမကြတော့ဝမ်းနေရမျိုးစိတ်သက်ကြရမျိုးတွေရောရှိဘာမှလုပ်ပြောက်ခွင့်မရကကျွန်တော်လုပ်ပြချင်တယ်ကိုရဲ့အစွမ်းစားလို့ဘာမှလုပ်ပြောက်ခွင့်မရဘူးဖုံးဆက်လာတယ်ဒီကမှာဒီနှစ်ရက်စာ၃ရက်စာတွားရိပ်ပေးပါဒါပဲနှစ်နှစ်လုံးမှအဲ့လိုပတ်လည်ရိုက်နေ။ဘာမှလုပ်ပြောက်ခွင့်မရဘူး။ဟိုရုံးပိုင်းဆိုင်ရာနေလည်းထိတွေ့ခွင့်မရဘူး။အဲ့ဒီ casting assistant ချိန်လိုက်တော့မှကျွန်တော်တို့ဟိုလုပ်ပြအကုန်လုံးပေါ့နော်ကျွန်တော်တို့တငယ်ချင်းတွေရောကျွန်တော်တို့ဟိုအလုပ်ပေါ်ခံပိုက်တွေအကုန်လုံးလုပ်ပြခွင့်ရပြီးတော့အဆင်ပြေသွားကြတာ။ကျွန်တော်မှတော့အဲ့လိုမျိုးပေါ့နော်ဟိုကျွန်တော်တယောက်ဆောင်ကျင်တာလीနော်ကျွန်တော်ဟိုတချို့ကဟိုမင်းသားခေါ်မင်းသားခေါ်ပြောမကြိုက်ဘူးနော်။ကျွန်တော်မင်းသားမဟုတ်ကျွန်တော်တယောက်ဆောင်ပေါ့။ဟုတ်ဆိုကျွန်တော်တူဆောင်ကျင်တာအဲ့တော့ကျွန်တော်မှာရွေးရဲကိုင်းတာမရှိဘူးကျွန်တော်အကုန်တူဆောင်ကျင်တယ်အကုန်လုံးဝဖြစ်ချင်တယ်ကျွန်တော်ပေးလာတူဆောင်ကျွန်တော်ပူကြိုက်တယ်ကျွန်တော်မလုပ်နိုင်တဲ့ကိုင်းတာကျွန်တော်ပူကြိုက်တယ်ဟုတ်ကဲ့အဲရှေ့မှာကျွန်တော်ရိုက်ထားလေးရှိတယ်ပေါ့နော်ယုံကျွန်တော် Amati 4မှာကျွန်တော်ထဲလိုက်လုပ်နေတာဆိုတော့ရိုက်ထားလေးရှိတယ်အခုကျွန်တော်ရှေ့ဆက်ရိုက်မယ်ကျွန်တော်ဟို second main ပေါ့နော်ကျွန်တော်ယုံခေါ်ပေါ့ second main ဒုတိယမင်းသားနေရာနဲ့ကျွန်တော်ဟိုဟာအဲရွှေပြည်တန်ဆွဲစကားလေးရိုက်ဖို့ရှိပါခင်ဗျာဟုတ်အဲရှိကြပါဘောเนาะကျွန်တော်တို့ဆိုလေအဲတက်တက်ကျွန်တော်ကိုတယောက်တည်းမဟုတ်ပါဘူးကျွန်တော်တို့အခု調査နေတယ်တကယ်調査တင်ယူနေတယ်အဲတယောက်ဆောင်တက်တက်စားတွေမင်းပြည်နယ်တက်တက်စားအများကြီးရှိပါတယ်ကျွန်တော်လည်းရှိရပါဘောเนาะအဲကျွန်တော်ကိုအတော်ကြီးမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့ကနေရာမရခဲ့ရရှိတယ်ကျွန်တော်ယုံမှဆိုစီနီယာဂျူနီယာခွဲထားရပါဘောเนาะကျွန်တော်စီနီယာဂျူနီယာရဒါယုံပိုင်းဆိုင်ရာရခွဲထားရအတွက်ကျွန်တော်တို့ဟိုခါတလေရောကျွန်တော်မရိုက်ချင်တဲ့ဟိုမရိုက်ချင်တဲ့နေရာလေးပေါ့နော်ရှိတယ်ဒါပေမဲ့ကျွန်တော်ဟိုအလုပ်တဘောရရိုက်တယ်ပေါ့နော်အဲရိုက်ခဲ့ရမျိုးကြီးရှိတယ်အဲဒါပေမဲ့ကျွန်တော်တို့စိတ်သက်သက်မကြပါဘူးစိတ်သက်မကြဘူးဒါပေမဲ့ဟိုရအောင်လုပ်တယ်ကျွန်တော်ဟိုပေးထားတဲ့အလုပ်ကိုတာဝန်ကျွန်တော်လုပ်တယ်ပြီးရင်ကိုယ်ရင်ကိုပြန်လာတယ်စိတ်မှာတော့ဝမ်းနေတာမျိုးကြီးအဲရှက်တာမျိုးရှက်တယ်ဆိုတော့ကိုပြင်ပောက်ရှက်တာမဟုတ်နော်ကိုကိုကိုရှက်တာပေါ့ကိုလိုချင်တာဘာလဲဆိုတော့ကိုသိရလေကျွန်တော်ဖြစ်ချင်တာကမင်းသားအဲတယုတ်ဆောင်တယုတ်ဆောင်ကောင်းကြီးအောင်တယုတ်ဆောင်မင်းသားဥခေါင်းဆောင်မင်းသားနေရာဖြစ်ချင်တာကိုဖြစ်ချင်တယ်ငယ်တဲ့အခုချိန်ဒီအိမ်မက်ပေါ့နော်အခုချိန်ဒီမဖြစ်သေးရရောမဖြစ်သေးရရောပြီးရင်ကိုမှန်းထားတဲ့ဟာနဲ့ကိုကိုပေးထားတဲ့ဟာနဲ့ထပ်တူမကြတော့ဝမ်းနေရမျိုးစိတ်သက်ကြရမျိုးတွေရောရှိတယ်ဟုတ်ကျွန်တော်ကရုံးပိုင်းဆိုင်ရာအရာကျွန်တော်အမတီ4မှာကြတော့ကျွန်တော်ထိုင်းလန်နေပေါ်ကောင်းမိပါတယ်အကုန်လုံးဟိုအဲအလုံးအလုံးမရှိတဲ့အချိန်မှာတော့အလုပ်ကိုဟိုအလုပ်ရှိအောင်ပေးခဲ့တယ်ပေါ့နော်ဟိုအားမငယ်အောင်စိတ်သက်မကြအောင်အလုပ်ပေးခဲ့ပါတယ်ရုံးပိုင်းဆိုင်ရာအရာကောင်းခဲ့ပါတယ်ဒါပေမဲ့အဲလုပ်ခွင့်မရှိရလားငင်းခွင့်မရှိရလားမဟုတ်ခင်ဗျကျွန်တော်ကကျွန်တော်ငင်းခွင့်ပေးသားပါတယ်ဥပမာကျွန်တော်တို့လာပြီးတော့မောင်လေးဒီခန်းမှာဒီနေရာပဲရမယ်သူပြောပါတယ်အဲရှိုက်မလားမရှိတော့ငင်းခွင့်ရှိပါတယ်ကျွန်တော်ကဒီအလုပ်ကိုလိုချင်တာတက်ဒီတယုတ်ဆောင်ကျင်တာကြောင့်ပြီးရင်ရုံးမှာတယုတ်ဆောင်ကျင်တာကြောင့်ကျွန်တော်ကလက်ခံခဲ့တာပါဟိုမငင်းဘူးမို့နော်လာပေးတဲ့အလုပ်ကိုဘယ်မှမငင်းဘူးစက်မရွေးဘူးဖြတ်လျှောက်ဆိုလည်းဖြတ်လျှောက်ရတယ်တစ်ခက်နှစ်ခက်စားလည်းရတယ်တွားရိုက်ပေးခဲ့တယ်ဒါလည်းရုံးကလည်းကိုယ်ကိုငင်းခွင့်ပေးပါတယ်အဲမောင်လေးမကြိုက်ငင်းဘူးနော်ဒါကျွန်တော်တို့မငင်းခဲ့ပဲတွားရိုက်တယ်ဆိုတာလည်းကျွန်တော်ကကိုယ်လှုပ်ချင်တဲ့အလုပ်လေဒါကိုယ်ချစ်တဲ့အလုပ်လေအဲ့တော့ကိုယ်ချစ်တဲ့အလုပ်ကိုငါကိုချစ်တဲ့လူယူရပြီးမှကိုဒါဘာလို့မလုပ်ပဲညင်းနေရမှာလဲ။လာပြည့်လူကိုလုတ်ကိုလောက်ရမယ်ဆိုရဲစိတ်နဲ့တွားလုတ်ခဲ့ရဟုတ်ကဲ့။ဟုတ်ကဲ့။အဲ့ဒီပိုင်းတော့ကျွန်တော်တိတ်မကြောက်ဘူးခင်ဗျာ။ဘာလို့လဲဆိုတော့ဒါမဲ့ဟိုပေးထားတဲ့လူကိုရောင်းလို့ပေါ့နော်။ကျွန်တော်ဒီအချိန်မှာဒီလူ၁၀ယောက်လောက်တည်းမှာမင်းကထိုင်ပြီးဘုရားရှိခိုးရမယ်ဆိုဘုရားရှိခိုးကနေပြည်ပြန်တော့ဘုရားရှိခိုးပဲ။ဟုတ်။ဘာလို့လဲဆိုတော့ကို့အလုပ်လေးနော်ကျွန်တော်အော်ဒါငါအလုပ်။ကက်ဆိုနေကျွန်တော်မျက်နာရောအမူအရာရောစိတ်ရောလုံးဝဒေါင်းပါကြီး impression ရောဒေါင်းပါကြီး။ဘာလို့ငါဒီနေရာလဲ။ငါတိုင်လို့အများကြီးပြောပြီးလှုပ်ချင်တာလေ။ဘာလို့ငါဒီနေရာလဲ impression down ရောရှိရဲ။ cat ဆိုတဲ့ impression down ကမျက်နှာရောစိတ်ရောလုံးဝစိတ်တက်ကြပါဘူး။ဒါပေမဲ့ဟို action လို့အလိုက်တဲ့ဖျားချစ်ခိုးရခန်းလားလှမ်းလျှောက်တဲ့ဆင်းလားလုံးဝသူပြောတဲ့အတိုင် driver ပြောတဲ့အတိုင်းမူအပြည့်နဲ့လုပ်ပြီးရဲ။ cat ဆိုတဲ့ impression down ရောအဲ့တော့ကျွန်တော်စိတ်ထဲမှာဒါကြောင့်ဒီတယုတ်ဆောင်မကောင်းရအောင်ဆိုတော့မကြောက်ဘူး။အဲ့စိတ်လည်းမရှိဘူး။ငါဒီလိုကောင်းအောင်လုပ်မယ်။ driver ဒီဆင်းမင်းပြီးပြီဆိုတော့
အိမ်တန်းပြတ်မယ်ဒီနေ့မှလုံးဝမနေဘူးကျွန်တော်စိတ်တက်ကြနေတော့လုံးဝမနေဘူးအိမ်ပြန်နေကျွန်တော်ပြန်မြို့ကိုပို့ဖျားရှိကိုပဲကိုစိတ်ကိုပြန်ညင်အောင်ထားလိုက်တယ်ဟုတ်ခံစားရရခုနပြောလို့ပေါ့နော်ကျွန်တော်အလုပ်ကျွန်တော်အလုပ်ကအရှင်ခွန်ရလောက်အောင်မယ်လေအရှင်ခေါ်ပြီးတော့ဟိုပြုံးပြော်နေရတဲ့အစီအမကျွန်တော်တို့ကဟူငိုင်းလို့မရဘူးဒါဆိုရင် professional မဆန်တာဖြစ်သွားပြီကိုလုံးတင်ရဲ့အလုပ်ကိုဟိုလုံးဝမင်းအဲဆို driver ပြောမင်းဒါမလုပ်နိုင်လို့ပြောပြီဒါကျွန်တော် professional ဆန်ပြီးတော့ကျွန်တော်တော်ဝဲလို့မပြောပါဘူးဒါ driver ရှိမှတော့ပြောရင် driver မင်းဒါဆိုဒါဒီလုံးမင်းမလုပ်နိုင်လို့ပြောမှာပဲဘာလို့မဆိုပြောမှာပဲလေနော်ကိုကိုတော်ဝဲလို့မပြောဘူးဒါပေမဲ့ဟိုကိုစိတ်ညစ်နေတဲ့အချိန်မှာလုပ်ရတော့စိတ်မပြတ်ဘူးအမြဲတမ်းဒါကိုအလုံးကို professional လို့ငါလုံချင်လို့ငါလုံနေရငါမကြိုက်လဲငါလုံမယ်ဒါပေမဲ့ data cut ဆိုတဲ့ impression down ပြီးပြီးတနေမှာတော့ငြိမ်နေလိုက်ပြီကိုစိတ်ကိုဖြည့်နေလိုက်ပြီအဆင်ပြေသွားမှာအကုန်လုံးရှိရပါအကားရဆိုရင်ကျွန်တော်ဟိုစကားမှာတော့ကျွန်တော်အများဆုံးထိရပါတော့လို့ပုံစံမျိုးအဲတကားတော့ပဲကျွန်တော် impression မ down ဝင်ကျွန်တော်အခမ်းအနားများလေးရရပဲရှိတယ်။ channel ကားလေးဆိုရင်အများစုဖြစ်တယ်အဲစကားနာမည်လည်းမပြောတော့ဘူးအများဆုံးဖြစ်တယ်ကျွန်တော်ဟိုအရှိမကျွန်တော်ကြောင်ညာလေးလည်းရိုက်ထားတယ်အများကြီးရှိတယ်ကျွန်တော်ရိုက်ထားဆိုအဲ့ဒီကြောင်ညာမှာဆိုတော့ကျွန်တော်ဟိုဒီဘန်ခေါ်ပေါ်ဆိုခေါင်းဆောင်ပေါ့နော်ခေါင်းဆောင်နေရိုက်ထားလေးကြောင်ညာဟောကျွန်တော်ကြောင်ညာဘက်ကမပြောချင်ဘူးဒီရိုက်ကူရေးဇလန်းတွဲဘိုင်းနေရုပ်ရှင်ဘိုင်းနေမှာကျွန်တော်ဟိုအဲ့လိုမျိုးဖြစ် impression down တဲ့အခါအများကြီးရှိတယ်ဟုတ် Okay ဒါကကျွန်တော်အခုတော့ဟိုကန်လန်းခံနေရကျွန်တော်မထက်မှတ်ထားဘူးเนาะကန်လန်းခံနေရပြီကျွန်တော်ကတ်စတင်တစ်ခုဝင်ရင်းနဲ့မထက်မှတ်ထားဘူးအဲ့ဒီကျွန်တော်တို့ဘရိုကောမှာလည်းကျွန်တော်တို့ဘရိုကောမှာကတ်စတင်ရွေးခံရဘရိုကောမှာလည်းကျွန်တော်နာမည်ကဒုတိယနေရာမှာဆိုတော့လုံးဝ excited ဖြစ်တယ် surprise ဖြစ်သွားတယ်ဒါအလုပ်ကိုလုံးနေတဲ့အောင်လုပ်လို့ပေါ့เนาะငောင်းနေရပြည့်ရလို့ပဲခံစားရတယ်သဘောကျတယ်ပြီးတော့အများကြီးစက်ကြိုးစားဖို့လည်းစဉ်းစားနေတယ်โอเคโอเคยังไม่ได้อัญญาไอ้ตรงไม่เปียวจนบาเสร็จลงมาเลยลงมาตุยไปแล้วบาเสร็จลงไปแล้วบลูชะปะมาเลยลงมาตุยไปแล้วตะเนียงลงไอ้ไม่เปียวโอเคไอ้กาตัวจนเตชาแล้วดีเทมลีลาได้อยู่บาลงเลยสรุปว่าเรามาโหสกาตะกาลงเนี่ยสคริปต์เลยไม่ยาได้ตัวโหลสคริปต์มีเต็มเลยไม่ใช่ได้อยู่ดีสกาโหย้ายพูดด้วยเลยโหบามายงบกไม่เปียวล่ะเดี๋ยวบามาไม่เปลี่ยนเสียงได้ป่ะเนาะดีโกคาแรคเตอร์ดีเทจัดๆเลยไม่ตียาได้ไม่เปลี่ยนเสียงได้โอเคโอเคကျွန်တော်ယုံမှာကဟိုမြန်မာကတ်စတင်ရွေးရပါတော့ကတ်စတင်နဲ့ရွေးွားချက်တစ်ခါကြရင် production အကြိုက်ဘိုင်းနဲ့ရွေးွားရလဲရှိတယ်အများစုကကတ်စတင်နဲ့ရွေးရခင်ဗျဟုတ်ဟိုကျွန်တော်ဆိုရင်ဟိုကျွန်တော်ဆိုရင်ကတ်စတင်ပထမကားပေါ့နော်သူတို့ရုပ်ပုံကြီးကြည့်ပြီးတော့ကတ်စတင်ခေါ်ရဘိုင်းနဲ့ဘသူဆိုဘိုင်းနဲ့ခေါ်ပြီးတော့ရွေးရမျိုးရှိရအဲ့မှာကျွန်တော်ဆိုရင်နှစ်နှစ်လုံးကျွန်တော်မခေါ်ကတ်စတင်နာမည်နဲ့နာမည်နဲ့မခေါ်ဘူးနမနနေ့ကျမှမီတင်တွေပါခေါ်ပြီးတော့အမောင်းနဲ့မီတင်တွေဘိုင်းနင်းအမောင်းနဲ့မျက်နှာချင်းဆိုင်မီတင်ခေါ်မှကျွန်တော်ဟိုအမောင်းရောမီတင်ဟိုရောမီတင်ခေါ်ပြီးရတယ်ထဲလန်နေနဲ့ဟိုအဆင်မပြေရပါရှိလဲဆွေးနွေးရအချိန်မှာကျွန်တော်ကအမှပြောကြရောကျွန်တော်ဆိုရင်နှစ်နှစ်လုံးလုံးဝကတ်စတင်ခေါ်မခံရဘူးဘိုင်းနင်းနဲ့အဲ့လိုမျိုးဟိုဟာရေဟိုအဲ့လိုမျိုးတခန်းပြတ်နှခန်းပြတ်အခန်းထဲမှာတော်တော်ရိုက်နေရတာဘိုင်းနင်းနဲ့အဲနှစ်နှစ်မှာတစ်ခါပဲကတ်စတင်ခေါ်တယောက်တစ်ပေါက်တမိုးအောင်ဆိုကတ်စတင်ခေါ်တယ်ကတ်စတင်အောင်နေရိုက်ရတယ်နောက်ထပ်လုံးဝမရရအောင်ကတ်စတင်အဲ့တော့ကတ်စတင်လည်းမခေါ်ဘူးဆိုတော့ကျွန်တော်ပြောရပါတော့เนาะကျွန်တော်ကကတ်စတင်တော့ကတ်စတင်ကိုမခေါ်ပါဘောเนาะလုံးဝကျွန်တော်ကချပြလို့လည်းမရအောင် driver ရှိရော protection ရှိရောအကြီးကဲရှိရောချပြခွင့်မရတော့ဘယ်လိုလုပ်ရမလဲပေါ့เนาะအဲ့အနေနဲ့ timing နဲ့အခုနောက်ပိုင်းကျတော့ဒီကျွန်တော်ကျွန်တော် group chat ပေါ့เนาะ group chat မှာဒီကားရှိတယ်သူတို့ဟို character ကြီးစီပေးတာလေကိုဘာ character နဲ့လိုက်လဲဆိုတော့ကိုယ့်ကိုရွေးတာအဲ့ protection ကပြန်ကြည့်မယ်ပြန်ကြည့်ပြီးတော့အကုန်လုံးပြန်ခေါ်ပဲပြန်ပြီးကတ်စတင်ရွေးတယ်ไอ้ซินเนี่ยเปลี่ยนตัวอะไรอย่างโนมิ้วไปอย่างโนมิ้วนำแม้ใจไม่ขอหรอกกูใจอยากกูก็ยุยพี่ตัวตัวเปลี่ยนยุยไอ้ลูกอ่ะไล่ๆไม่ไล่ๆไม่ไล่ล่ะสัวเปลี่ยนยุยพี่ก็เปลี่ยนขอเลยไอ้ซิสเต็มเนี่ยตัวတော့อ่ะมาชิปิตันซัวกันมาฉันว่ากูใจได้ยังใจได้คาแรคเตอร์ตัวอ่ะยังเลลุกองในคาแรคเตอร์อูตัวตุ้ยอ่ะฉันยุยไล่ได้จนโนมิ้วปาวาได้ไอ้มาอยากบลายากมากเลย40รอบชื่อเลยอันตรายเว้ยยุยจ๋าอ่ะมาจนคัสตินวินยุยยุยเนี่ยจนโนมิ้วปาวาละไอ้ตะคุมาနောက်ဆုံးมาปาวาละအဲ့လိုမျိုး casting system chain ဝမှာပါပါလား casting system မ chain ရင်တော့ကျွန်တော် casting နာမည်အောင်မပါဘူးအဲ့လိုမျိုးဖြစ်တယ်။ဒါဆိုလို့ရှိရင်ဒီ shift ဘိုင်းနှစ်နှစ်လောက်ကကျွန်တော်ကိုလုတ်ပြတင်ရသားနေတော့ဘာမှလုတ်ပြခွင့်မရဘူး။အဲ့လိုဖြစ်တာဟုတ်အဲ့လိုဖြစ်သွားတာဘာမှလုတ်ပြခွင့်မရကကျွန်တော်လုတ်ပြခြင်းနဲ့ကိုယ့်ရဲ့အစွမ်းစားလို့ဘာမှလုတ်ပြခွင့်မရဘူး။ဖုန်းဆက်လာတယ်ဒီကားမှာဒီနှစ်ရက်စာ၃ရက်စာတွားရိုက်ပေးပါဒါပဲနှစ်နှစ်လောက်မှအဲ့လိုပတ်လေရိုက်နေ။ဘာမှလုတ်ပြခွင့်မရဘူး။ဟိုရုံးပိုင်းဆိုင်ရာနေလည်းထိတွေ့ခွင့်မရဘူး။
ไอ้ casting system ชิงไล่ตัวมาจารุหูลูกยาอกงลุงบ่เนาะจารุตังเงินชิ้นนี่อ๋อจารุหูลูกบ่ขันไปอกงลุงลูกยากวนญาพี่อ๋ออเส้นปิวาจ๋าละหอบจารุจารุหูบวะเลยตุตุเลยบ่เนาะอะจารุอะหมายย่อมสิ้นซ้าแย่บ่อูสิ้นซ้าเตบ่อูจารุหูแกนลั้นลาอุมาแกนลั้นลาได้ตะคู่ก็เว้ยจารุอายุไซ่แม้สู้ไซ่ไปจารุเตชาก้าวมนต์สว่าเตชาลงแม้ดาวออมซาลงแม้จารุเอจารุปีลาคาแรคเตอร์ของจารุลงว่าလီလာမယ်တင်ယူမယ်ကွတိကြပြီဆိုမှကျွန်တော်တည်ဥဆောင်မယ်တေချာတစ်ခုချင်းစီမှာတွားမယ်လို့ကျွန်တော်ဆုံးဖြတ်ထားပါတယ်ဟုတ်ကျွန်တော်မှာတော့အဲ့လိုမျိုးပေါ့နော်ဟိုကျွန်တော်တည်ဥဆောင်ကျင်တာလीเนาะကျွန်တော်ဟိုတချို့ကဟိုမင်းသားမင်းသားခေါ်တယ်မင်းသားခေါ်ပြောမကြိုက်ဘူးကျွန်တော်တော့မင်းသားဟိုကျွန်တော်တည်ဥဆောင်ပေါ့ဘာလို့ဆိုတော့ကျွန်တော်တည်ဥဆောင်ကျင်တာအဲ့တော့ကျွန်တော်မှာရွေးရဲ့ကာရက်တာမရှိဘူးကျွန်တော်အကုန်တည်ဥဆောင်ကျင်တယ်အကုန်လုံးဟိုဖြစ်ကျင်တယ်ကျွန်တော်ပေးလာတည်ဥဆောင်ကျွန်တော်ပူကြိုက်တယ်ဟိုကျွန်တော်မလုံနိုင်တဲ့ကာရက်တာကျွန်တော်ပူကြိုက်တယ်ဘာလို့ကျွန်တော်စိတ်ပေါ်နော်ကျွန်တော်စိတ်ခံယူချက်ကျွန်တော်မလုံနိုင်တဲ့ဟာပေးလာကျွန်တော်ပူကြိုက်တယ်ကျွန်တော်ဆိုရင်အရင်ညင်နေတယ်မှာပါတယ်အရင်တောင်မတောင်းညံဘူးဗျာအရင်အဲ့လိုမျိုးဆိုကျွန်တော်အရင်လှုပ်ရမယ့်ခါပြီးတော့ဘာမှမဖြစ်ဘူးကျွန်တော်ရကြိုက်တယ်အဲ့လိုမျိုးဆိုဘယ်ကာရက်တာဆိုပြီးတော့တည်တတ်မရှိဘူးခင်ဗျာဟုတ်ဟုတ်ကျွန်တော်ကကျွန်တော်ဆက်လုပ်မယ်ဆက်ရိုက်မယ်အနုပညာလမ်းကြောင်းတွေမှာအနုပညာကားတွေမှာလည်းအားပေးကြပါကျွန်တော်ကိုကျွန်တော်အများကြီးဆက်ကြိုးစားပါမယ်ဒီထက်ပိုပြီးတော့တရုတ်ဆောင်ကောင်းတယောက်ဖြစ်အောင်ဒီပညာရှင်ကောင်းတယောက်ဖြစ်အောင်ကြိုးစားပါမယ်ခင်ဗျဟုတ်ကဲ့